မြန်မာပြည်သူပြည်သားများအားလုံးနှင့်ဇီဖန်မြန်မာ Facebook Fan မှပြည်သက်များအားလုံးမင်္ဂလာပါလို့ဝေါ်ဆိုက်ဒီနေ့ဖြစ်တဲ့ 2017အောက်တိုဘာ17ရက်နေ့ဒီတဲ့ပတ်ကြာပြီးနေ့မှာနှုတ်ခွန်းဆက်တာအပ်ပါတယ်เนาะအားလုံးမင်္ဂလာပါခင်ဗျာဒီမြင့်မြင့်ပပျောက်ရေးနေ့ဘာကြောင့်ဖြစ်ပေါ်လာလဲเนาะဝေါ်ဆိုက်ဒီအခမ်းအနားဘာကြောင့်ဖြစ်ပေါ်လာလဲဆိုတော့ကျွန်တော်အနည်းငယ်ရှင်းပြပါမယ်ဒီကျွန်တော်တို့ကမ္ဘာကြီးကုလုံးကိုကြည့်လိုက်တဲ့အခါမှာ မြင့်မြင့်ပေါင်းကနေရာ95မီလီယံရှိနေတာကိုတွေ့ရပါတယ်เนาะနည်းတဲ့ပမာဏမဟုတ်ဒါပေမဲ့ကံကောင်းတာက95ရာခိုင်နှုန်းကအဗိုက်ဒီဘယ်ဘလိုက်နက်ဆိုတာက95ရာခိုင်နှုန်းကကာကွယ်ကုသလို့ရတဲ့လူဦးရေဖြစ်တဲ့အကြောင်းမို့လို့95ရာခိုင်နှုန်းကိုဒါကျွန်တော်တို့ကအချိန်မီမျက်စိဆောင်များကကျန်းမာရေးဆောက်ရှောက်မှုပေးနိုင်တယ်ခွဲစိတ်ကုသနိုင်တယ်အောင်မြင်သွားခဲ့မယ်ဆိုရင်မြင့်မြင့်တရားအများကြီးနှဲ
ဒီအဖြစ်ကုန်ထုတ်ဆောင်အားလည်းအများကြီးတိုးတက်လာမှာဖြစ်ပါတယ်။ဒါတော့တကားကဘာကြီးရဲ့အခြေအနေပါ။ဒါတော့မြန်မာပြည်ရဲ့အခြေအနေရောဘယ်လိုရှိလဲပေါ့နော်။ကျွန်တော်မြန်မာပြည်မှာတော့ website ဒီအခမ်းအနားကို2000နဲ့တခုနှစ်အောက်တိုဘာ17ရက်နေ့ကစပြီးကျင်းပလာခဲ့ကြပါတယ်နော်။ဒီတော့ကျွန်တော်မြန်မာပြည်မှာစစ်တမ်းများအရ 3.58 ရာခိုင်နှုန်းကမဲ့မြင့်မြင့်လို့သတ်မှတ်ထားပါလေနော်ဆိုတော့မြန်မာပြည်မှာလူ1000မှာ6ယောက်စီမျက်မြင်မြင်ဖြစ်နေတယ်လို့အကြံပြင်းပြောလို့ရပါတယ်အဲ့ထဲမှာလည်းကျွန်တော်တို့လေးလာကြွရှိရက်တွေအရာ80ရာခိုင်နှုန်းကကာကွယ်ကူတာလို့ရတယ်ဆိုတဲ့အကြောင်းမို့လို့ကျွန်တော်တို့မြန်မာပြည်မှာကျွန်တော်လူဦးရေ53တန်းကို project လုပ်လိုက်မယ်ဆိုရင်လူ3သိန်းကျော်ကမျက်မြင်မြင်ဖြစ်နေတယ်အဲ့ထဲမှာမှ80ရာခိုင်နှုန်းကကာကွယ်ကူတာလို့ရတယ်ဆိုရင်ဒီလူတွေအားလုံးကဒီကျွန်တော်မက္ကစကုဌာနတွေအချိန်မီရောက်တယ်မက္ကစကုဌာနတွေကကွင်းစင်ကူတာပေးနိုင်တယ်ဆိုရင်ဘာဖြစ်လာမလဲဆိုတော့ပမာဏအများကြီးလျှော့ကျသွားနိုင်ပါတယ်เนาะအဲ့ထဲမှာလည်းကြည့်လိုက်မယ်ဆိုလို့ရှိရင်ဟာလာကလေးအရွယ်တွေလည်းပါတယ်เนาะဒီကုံထုတ်ဆွမ်းအရွယ်ဖြစ်တဲ့20နဲ့40ကျားအရွယ်တွေလည်းပါတယ်တက်ကြီးရွယ်အိုတွေလည်းပါတယ်เนาะဒါတော့ဘလို့ပဲပြောပြောကျွန်တော်ဒီပမာဏကိုเนาะကျွန်တော်တို့အကောင့်ထဲပေါနိုင်ဖို့အတွက်ဒီနှစ်ဆောင်ပုတ်ဖြစ်တဲ့မျက်စိအမြင်ကောင်းမွန်ရေးနေရာမရွေးရှောက်ရှောက်ပေးဆိုတဲ့ဆောင်ပုတ်အတိုင်းကျွန်တော်တို့ကနေရာဒေသအသီးသီးမှာရှိတဲ့မျက်မြင်ဖြစ်နေတဲ့ပြည်သူပြည်သားအားလုံးကိုကျွန်တော်မျက်စိကုဌာနအားလုံးကနေပြီးတော့အချိန်မီပေါ့နော်ကုသနိုင်မယ်ဆိုရင်မျက်မြင်ပျောက်ရှိမှန်ချက်ကြီးရအောင်မြင်လာမှာဖြစ်ပါတယ်ဟုတ်ကြောကျွန်တော်မြန်မာနိုင်ငံမှာမျက်စိကုဌာနပေါင်းက84ခုရှိပါတယ်ဒီတိုင်းနဲ့ပြည်နယ်အားလုံးကိုလွှမ်းခြုံပြီးကျွန်တော်ဖွင့်လှစ်ထားနိုင်ပြီဖြစ်ပါတယ်เนาะဒီတိုးတက်လာတဲ့ဤပညာတွေလည်းကျွန်တော်တို့မှာရှိနေပြီဖြစ်ပါတယ်အဲအရင်တုန်းကတော့ဒီကျွန်တော်တို့မျက်စိကိုမျက်စိတစ်ခုထဲ ophthalmology ဆိုတဲ့ဘာသာရပ်တစ်ခုထဲကနေပြီးတော့ကျွန်တော်တို့အခုချိန်ဆိုရင် ophthalmology ရဲ့ဘာသာရပ်တွေဖြစ်တဲ့ sub specialty တွေဆိုတာက cornea လို့ခေါ်တဲ့မျက်ကြည်လွှာဌာန glaucoma လို့ခေါ်တဲ့ရည်တင်ဌာန oculoplastic လို့ခေါ်တဲ့ဒီပြုပြင်မှုဆိုင်ရာဌာနကလေးပြေပြီးအော်တမော်ဂျီခေါ်တဲ့ကလေးသူငယ်ဆောက်ရှောက်ရေးဘာသာရပ်ညိုအော်တမော်ဂျီစီလို့ခေါ်တဲ့ဒီအုံနှောင်းပိုင်းဆိုင်ရာမျက်စိဝေဒနာရှင်များကိုကုသပေးတဲ့ဌာန uveitis လို့ခေါ်တဲ့မျက်စိအတွင်းရောင်ယောဂကိုကုသပေးတဲ့ဌာန retina လို့ခေါ်တဲ့မျက်စိအောင်လောက်ကုသပေးဌာနဆိုရင်ကျွန်တော်တို့ရောင်ကမျက်စိစေးုံကြီးမှာအောင်မြင်စွာဖွင့်လှစ်ထားနိုင်ဖြစ်ပါတယ်ဌာနတစ်ခုဖြစ်လာဖို့အတွက်ကဒီတိုင်းနာမည်ခံဆိုင်မတက်ရုံနဲ့မဖြစ်ပါဘူးကျွန်တော်ဒီနိုင်ငံခြားကိုဆေလွတ်ပြီးတော့1 year အနည်းဆုံးပြည့်အောင်တင်ထားတဲ့ကျွမ်းကျင်ထားတဲ့ဒီ fellowship train specialist တွေကလည်းအပြည့်အစုံရှိရမယ်တစ်ဖက်က logistic เนาะဆိုတာခင်မီကိရာတွေအပြည့်အစုံရှိမှဌာနတခုဖြစ်ပါတယ်ကျွန်တော်အောင်မြင်ဖွင့်ထားနိုင်ပြီဖြစ်ပါတယ်เนาะရမို့ရောင်မျက်စိစေုံကြီးမှာမိဘပြည်သူများကအားကိုးစွာတဲ့လာပြီးကုသတာကိုအားလုံးတွေ့တိုက်ရှိကြီးဖြစ်ပါမှာဒီလိုပဲကျွန်တော်တို့ရောင်မျက်စိရုံနေမကဘူးအခုဆိုရင်ကျွန်တော်တို့တိုင်းနယ်ပြည်နယ်မှာရှိတဲ့မျက်စိကုဌာန secondary eye center လို့ခေါ်တဲ့ဌာနအများအလုံးမှာလည်းပဲ phaco emulsification လို့ခေါ်တဲ့ခင်မိအတွင်းတိမ်စခွဲဆက်ကြီးတွေအလုံးတက်ဆင်ထားနိုင်ပြီဖြစ်ပါတယ်။ပြီးတဲ့အပြင်ကို laser ရက်လေဆာလို့ခေါ်တဲ့ laser ရောင်ချီဆက်တွေကိုလည်းပဲဌာနအချက်ချကြတဲ့နေရာဖြစ်တဲ့ပြည်မော်မြိုင်စသည်ဖြင့်เนาะဘိတ်စသည်ဖြင့်အချက်ချကြတဲ့နေရာလမ်းစုံနေရာတွေမှာကျွန်တော်တို့ဌာနပေါင်း25ခုမှာလည်းတက်ဆင်ထားပြီးကျမိုက်မိဌာနကဝန်ဆောင်မှုပေးနေပါတယ်เนาะဒီဒါကဒီခစ်ကြီးရဲ့တိုးတက်အောင်မြင်မှုပါဒီတော့တစ်ဖက်ကလည်းကျွန်တော်တို့တွေကမျက်စိဆောင်များအားလုံးတည်ကြပြီးဖြစ်တဲ့အတိုင်းဒီကိုယ်ဌာနမှာပဲတခုထိုင်ပြီးကုသရုံမကပါဘူးเนาะဒီကိုယ်စီမလာနိုင်တဲ့ဝေဒနာရှင်တွေကိုငါတို့တွားကုမယ်ဆိုပြီး outreach လို့ခေါ်တဲ့ကိုယ်စီကုသမှုတွေကိုအချိန်ပေါင်းများစွာပြုလုပ်နေတာတွေကိုဒီလူသားပြည်သူများအားလုံးသိရှိပြီးဖြစ်ပါဒီတော့ကျွန်တော်တို့ကတစ်ခါ
ကျမရေဝန်ကြီးဌာနရဲ့စာမုပ်ကိုကြည့်ရင်အသက်ရှင်ရအနာမဲ့ကြောင်းဆိုတဲ့ဘာမှစကားကိုအမိပြုပြီးတော့လူတိုင်းအသက်ရှင်ရမည်လူတိုင်းကျန်းမာရမည်ဆိုတော့ကအသက်တော်ရှည်တယ်မကျန်းမာဘူးမြင့်မြင့်ဖြစ်နေရင်ဒီလူကဒုက္ခတာကြီးဖြစ်နေမှာပေါ့ဒါတော့ပိုတော်ဝင်ပြီးအောင်မယ်နော်ဒါတော့ကျွန်တော်တို့တွေကအဲ့ဒီနီးပြီးဟောအကောင့်ထည့်ဖို့အတွက်ကျွန်တော်တို့ဟလာကြေးလက်နဲ့မြို့ပြကွာမှုအသက်နဲ့ဆုံးနေပါအောင်ကျွန်တော်တို့ရန်ကုန်မန္တလေးတွေမကဘူးကျွန်တော်မြစ်ကုဌာနအားလုံးကခင်မျိုးကြီးအစင်ကိုပါဖွင့်ဖို့အတွက်ကျွန်တော်ထပ်မံပြီးကြိုးစားနေပါတယ်။အဲမနှစ်ကဆိုနေကြွေးခဲ့နှစ်မှာကျွန်တော်တို့ကစင်စရာအတိအကျရရှိဖို့အတွက် National Survey ကိုအောင်မြင်စွာလုပ်ခဲ့ပြီဖြစ်ပါတယ်။ National Survey ကိုအောင်မြင်စွာလုပ်ခဲ့ပြီးတဲ့အတူတခါကျွန်တော်တို့ 5 year plan ဆိုပြီးတော့ကျွန်တော်9နှစ်စီမံချက်ကိုလည်းရေးဆွဲပြီးတော့ကျွန်တော်တို့ logistic ကိုဘယ်လိုအသုံးပြုမလဲ၊လူအင်အားကိုဘယ်လိုမွေးထုတ်မလဲ၊လုပ်သားပြည်သူတွေကိုဘယ်လိုကာကွယ်ကူကွယ်မလဲ၊ဘယ်လိုကူတာမလဲဆိုတာကိုကျွန်တော်တို့စီမံချက်ဆွဲထားပြီးဖြစ်ပါတယ်။ကျွန်တော်တွေးရှိချက်တွေရမြန်မာနိုင်ငံမှာဆိုရင်အတွင်းတိမ်ကဖြစ်ပွားမှုမြင့်ဖြစ်ချက်အဓိကအကြောင်းဖြစ်ပြီးဒုတိယလိုက်တာရည်တိမ်ဖြစ်ပါတယ်။တတိယလိုက်တာကတော့မျက်ကြည်နာလို့ခေါ်တယ်မျက်စိမှာဒီမျက်ကြည်လွှာမှာပေါ့လေ။ယောဂပိုးတက်ရောက်ပြီးတော့ဖြစ်တာဒီယောဂတွေကအများဆုံးဖြစ်တာတွေးရှိကြရပါတယ်။ထို့နည်းတူကျွန်တော်တို့မြန်မာနိုင်ငံမှာစီဂျိုဝေဒနာရှင်တွေဟာတင်းနေချာများပြားလာတာကိုတွေ့ရှိကြရပါတယ်စီဂျိုကြောင့်ဖြစ်တဲ့ diabetic retinopathy လို့ခေါ်တဲ့အမြင်ဆုံးရှုံးမှုကလည်းတဖြည်းဖြည်းပိုပြီးတော့များပြားလာပါတယ်ထို့များပြားလာတဲ့ပြဿနာကိုကျွန်တော်ဘယ်လိုကာကွယ်မလဲဘယ်လိုကုသမလဲဆိုတဲ့အနေနဲ့ကျွန်တော်တို့ကျန်းမာရေးဝန်ကြီးဌာနကလည်းပဲဒီအာဂွန်လေဆာလို့ခေါ်တဲ့လေဆာဆက်ကြီးတွေကိုကျွန်တော်တို့တိုင်းနဲ့တော်တော်များများဌာနတွေကိုကျွန်တော်တို့တက်ဆင်ပေးထားပြီးဖြစ်ပါတယ်ထို့အတူဒီအဲ့ဒီမှာရှိတဲ့မျက်စိဆရာဝန်တွေများအားလုံးလည်းဒီအာဂွန်လေဆာမရှင်တွေကိုကင်တွယ်ကုသနိုင်ဖို့အတွက်ကိုကျွန်တော်တို့ရောင်ဝယ်မျက်စိဆေးရုံမှာခေါ်ပြီး training ပေးထားပြီးဖြစ်ပါတယ်။အကြောင်းမို့ဒီကျွန်တော်တို့ဒီနေ့အဖြစ်ကျွန်တော်တို့ဒီမျက်စိယောဂကာကွယ်ရေးနဲ့ကုသရေးတိုက်ဖျက်ရေးစီမံချက်ကြီးအောင်မြင်ဖို့အတွက်ကျွန်တော်တို့မျက်စိဆရာဝန်များကတပတ်အကြိုးစားနေရမှာကျန်းမာရေးအကစားဝန်ကြီးဌာနကပညာတင်ဆေလွတ်ချင်းသင်တန်းများပေးခြင်းလိုအပ်တဲ့ပစ္စည်းများထပ်ပံ့ခြင်းအဖြစ်ကျွန်တော်တို့အားဖြည့်ပေးပြီးကျွန်တော်တို့ကလည်းပဲဒါသတာယောဂတိုက်ဖြစ်ရေးလုပ်ငန်းကိုစောင့်ဝင်နေရတဲ့အကြောင်းမိဘများပြည်သူများကိုတင်ပြလိုပါတယ် CFM Caring for Wellbeing